မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဧပြီလ5ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီရဲ့ထိုးစစ်ကြောင့်သခိုင်းတိုင်းကလေးမြို့ပတ်ဝန်းကျင်မှာစစ်ဘေးရှောင်3000ထက်မနည်းထွက်ပြေးပုန်းရှောင်နေကြပါတယ်။ခရီနီနဲ့ရှမ်းပြည်နယ်တောင်ပိုင်းတွေကစစ်ဘေးရှောင်တွေဟာဆေးဝါးမလုံလောက်တာကြောင့်သေဆုံးမှုတွေပိုလာနေပါတယ်။သတင်းလွှာတွေထဲမှာတော့ပူတာအိုဒေသမှာတစ်တောထွက်ပစ္စည်းနဲ့တာယန်တိရစ္ဆာန်ခိုးထုတ်တာတွေဘလောက်ထိများနေပြီလဲ။ခရီနီပြည်နယ်မှာအရက်ဘတ်ပြတ်မှတ်တွေကိုတိုက်ခိုက်နေတဲ့အပေါ်လူခွင့်ရေးလှုပ်ရှားသူတွေကဘလို့မျိုးဝေဖန်ထားပါတယ်ဆိုတာနဲ့ကရင်ပြည်နယ်အတွင်းအပြည့်ရဲ့လက်နက်ကင်တပ်ဖွဲ့တွေရဲ့သွာလာလှုပ်ရှားမှုတွေကိုစစ်ကောင်စီကကန့်သက်ဖို့ဘလို့စူးစမ်းလာတယ်ဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူစိုက်မင်းကနေတင်ဆက်သွားမှာပါစကိုင်းတိုင်းကလေးမြို့နယ်မြောက်ပိုင်းဒေသမှာစစ်ကောင်စီတပ်ဖွဲ့ကအင်အားလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေမှုကြောင့်ကျေးရွာ10ခုကျော်ကဒေသခံပြည်သူ3000ထက်မနည်းကဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။စစ်ကောင်စီတပ်ဖွဲ့စစ်ကြောင်းတွေဟာကလေးမြို့နယ်မြောက်ပိုင်းဒေသကိုမတ်လကုန်ပိုင်းကစတင်ပြီးထိုးစစ်ဆင်တိုက်ခိုက်လာတာဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့နဲ့မတ်လ31ရက်နေ့ကစပြီးပင်းတော်ဦးကြီးရဘက်မှတိုက်ပွဲဆက်တိုက်ဖြစ်ပွားလာသလိုစစ်ကောင်စီဘက်ကလေကြောင်းကနေလည်းပစ်ကူတိုက်ခိုက်နေတာပါရွာလုံးကျွတ်စစ်ပေးရှောင်နေကြတဲ့ကြီးရတွေကတော့အောင်ရွာမင်းလာညောင်ကုန်းပင်းတော်ဦးမြောက်ချော်တော်လက်ပံချောင်းချင်းစုတာယာကုန်းနန်းချောင်းပြည်တော်သာချမ်းသာကြီးစားတဲ့ခြေရာတွေဖြစ်ပြီးအဲ့ဒီခြေရာအလုံးဟာချင်းလူမျိုးအများစုနေထိုင်တဲ့ခြေရာတွေဖြစ်ပါတယ်ရှမ်းကယားနယ်စပ်တလျှောက်ဖဲခုံမြို့နယ်ပင်လောင်းမြို့နယ်စီဆိုင်မြို့နယ်အတွင်းစစ်ဘေးရှောင်တွေဟာနာမကျန်းတဲ့သူနာတာရှည်ယောဂခံစားနေရတဲ့သူတွေဆေးကုသဖို့ဆေးဝါးလုံလောက်မှုမရှိတဲ့အတွက်အသက်ဆုံးရှုံးရသူအရေအတွက်ပို့ပြီးတော့တိုးများလာနေပါတယ်တိုက်ပွဲကြောင့်နှစ်နှစ်ကျော်ကြာရှမ်းကယားနယ်စပ်ဒေသတလျှောက်တောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေကြတဲ့စစ်ဘေးရှောင်ပြည်သူတွေဟာဆေးရုံဆေးခန်းတွေကိုသွားပြီးဆေးကုသခွင့်မရလို့နှလုံးယောဂစီဂျိုသွေးတိုစတဲ့နာတာရှည်ယောဂခံစားနေရတဲ့သူတွေကျန်းမာရေးကျဆင်းလာတာဖြစ်ပါတယ်လက်ရှိအနေအထားကတော့စစ်ဘေးရှောင်10ယောက်မှ2ယောက်လောက်ကနာတာရှည်ယောဂတွေဖြစ်ပွားနေကြပြီးကုသဖို့ဆေးလုံလုံလောက်လောက်မရှိတာကြောင့်သေဆုံးရတာဖြစ်တယ်လို့ Mobile Recuse Team ကဆီယမတယောက်ကရှမ်းတန်တော်စင်သတင်းဌာနကိုပြောပါတယ်တိုက်ပွဲပြင်းထန်နေတဲ့ဂရီနီပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းဒေသတွေမှာမတ်လတလတဲ့စစ်ကောင်စီစစ်သုံးပန်း73ဦးဖမ်းဆီးရမိတယ်လို့ဂရီနီမျိုးတားကာကွယ်ရေးတပ် KNDF ကဧပြီလ3ရက်နေ့မှာထုတ်ပြန်ထားပါတယ်မတ်လ3ပန်းရှမ်းပြည်နယ်တောင်ပိုင်းဒေသအတွင်းထိတွေ့တိုက်ပွဲနဲ့မတ်လ9ရက်နေ့ကစစ်ကောင်စီစစ်ကြောင်းထိုးမှုကြောင့်ဒီမွန်ဆူမြို့နယ်ရှစ်ဘက်ချမ်းကတိုက်ပွဲတွင်ဖမ်းမိတာဖြစ်ပြီးစုစုပေါင်း73ဦးဖမ်းမိကြတာဖြစ်တယ်လို့ဆိုပါတယ်ဖမ်းဆီးခံရမိတဲ့စစ်သုံးပန်းတွေကိုနိုင်ငံတကာဥပဒေစစ်သုံးပန်းဥပဒေအတိုင်းလူကုံတိတ်ခါနဲ့ညီထိန်းထိန်းထားတာဖြစ်ပြီးစစ်သုံးပန်းဆန်ချိန်ဆန်နှုံနဲ့ညီလောက်ကန်ဆောင်ရွက်နေတယ်လို့ဂရီနီမျိုးသားများကကွယ်ရေးတပ် KNDF ကအတွင်းရေးမှူးသုံးခူရီတူကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါပူတာအိုဒေသမှာတစ်တောထွက်ပစ္စည်းတွေထုတ်ယူတာနဲ့တောရိုင်းတိရစ္ဆာန်အမဲလိုက်ရောင်းချတာတွေအခုနောက်ပိုင်းပိုများလာတယ်လို့ဒေသခံတွေကပြောပါတယ်။ဘလောက်ထိအခြေအနေဆိုးနေသလဲဘလို့ရှားပါပစ္စည်းတွေတိရစ္ဆာန်တွေခိုးယူခံနေရသလဲဆိုတာကိုတော့မြကြီးနာသတင်းဌာနကရိုဆန်းကစူးစီးထားပါတယ်။
ဘူတာဒေတာဟာဆိုရင်အရှိတောင်အာရှရဲ့အထင်ကြီးတဲ့မျိုးစိတ်တွေဖြစ်တဲ့တမင်ပန္ဒာနီနဲ့တခြားတော်ရိုင်းတရိတ်ဆိုင်မျိုးစိတ်တွေကျက်စားလေးရှိပြီးဇီဝမျိုးစုံမျိုးကွဲတွေပေါ်များတဲ့ဒေတာတစ်ခုဖြစ်တယ်လို့ဆောင်းခုငဲ့တွေအတွက်လဲရွှေ့ပြောင်းကျက်စားချိန်မှာအရေးပါတဲ့လမ်းကြောင်းအတွင်ကြာရောက်နေတဲ့ဒေတာတစ်ခုလည်းဖြစ်ပါတယ်အဲ့ဒီကဒေတာခံအများစုဟာမိသားစုဝင်ငွေအတွက်တစ်တော့ထွက်ပစ္စည်းထုတ်ယူတာနဲ့တော်ရိုင်းတရိတ်ဆန်အမဲလိုက်တာတွေကိုရှေ့အရင်ကလေးကပြုလုပ်ခဲ့ကြတာဖြစ်ပေမဲ့အခုလိုနိုင်ငံရေးမတည်မငြိမ်ဖြစ်နေတဲ့ကာလမှာပုံမှန်ဖန်ဆီးလာပြီးပေါ်ပေါ်တင်တင်ရောင်းချလာကြတယ်လို့ဘူတာအမျိုးခံတအူးကပြောပါတယ်ကိုယ်ကပေါ်ပေါ်ဒီနေစီလာပုံပြလာတယ်ပြောရမှာပေါ့အရင်ကတော့စီလဲအလောက်ကြီးဖြူးလေဒါပေမဲ့ဒီ one life အပြင်ပါပုံပြေရောင်းဝယ်မှုတော့ရှိတယ်ဒါပေမဲ့ဒီဈေးမှာဆားရောင်းတာလေပေါ်ပေါ်ဒီရောင်းတာတော့သိမလို့ရေးပေါ့အရင်ကတော့ကိုကတော့လွတ်လွတ်လပ်လပ်ကိုစိတ်ချရောင်းတဲ့သဘောပေါ့ဆိုလဲဝယ်သူတွေပြလာတော့ဘူလောင်းရတဲ့သဘောရှိတော့အရင်ကာလကတော့နည်းနည်းပေါ့စစ်စေးတော့သဘောတကယ်သိမရှိဘူးပေါ့အခုကာလတော့အဲစစ်စေးတဲ့အနာလူတွေကလည်းအဲ့လိုမလုပ်ဘူးအုပ်ချုပ်တဲ့လူတွေသူတို့စီကင်းနေတာတွေဘလို့ဘူးဆိုတော့ပူဆိုးသွားတာပေါ့တော်ရင်တရိတ်ဆန်အစိတ်ပိုင်းတွေဖြစ်တဲ့ဆက်သား6တမင်အသား6နဲ့ဥဂျိုလိုစားတဲ့အလတ်စင်ပစ္စည်းတွေရောင်းဝယ်တာတွေကိုပူတာအိုမျိုးပေါ်ကမနဲ့ဈေးတွေမှာရောင်းချကြပြီးခရီးသွားတွေနဲ့မြန်မာပြည်အောက်ပိုင်းကလာရောက်ကြသူတွေအများဆုံးဝယ်ယူကြတာဖြစ်ပါတယ်တခြားတံမိုးကြီးအစိတ်ပိုင်းတွေဖြစ်တဲ့တောင်စိတ်နီဥဂျိုမြောက်လွဲကျော်မြောက်မီးရှေဝက်ဝံသေးကြီးစားတာတွေကိုတော့ကုန်တယ်တွေကတောလိုက်မှုဆိုးတွေစီကနေတိုက်ရိုက်ရောင်းဝယ်ပြုလုပ်ကြတာဖြစ်တယ်လို့လည်းဆိုပါတယ်တကယ်ဒီစီဝါစစ်ဒီကုန်တယ်တွေကတိတိရှိတယ်သူတို့ရဲ့ဈေးပါမရောဘူးဟိုကတံမိုးကြီးရဲ့သေးကြီးတို့ဘာလို့ဆိုတော့အဲကုန်တယ်တွေတိတော့လာတဲ့ကုန်တယ်ကြီးကြီးတွေဥပမာဝက်ဝံသေးကြီးဆိုဘလောက်အမရှေရောင်းဆိုရင်မှ၅သိန်းဆို၅သိန်းရတယ်လို့တူပေးလိုက်တာပေါ့မတော်ရရင်တို့ပြန်ဟဲ့လားရောင်းဖို့အဲ့လိုမျိုးမျိုးဒီဒေတာဟာဆောင်းတွင်းကာလတွေမှာဆိုရင်စီးနှင်းတွေဖုံးလွှမ်းတဲ့အတွက်တောင်ရစပားဆိုင်ပြိုးလို့မရကြသလိုတခြားဒေတာတွေလိုအလုတ်အကင်မပေါ်တာကြောင့်ဒေတာခံတွေဟာတောထွက်ပစ္စည်းတွေရောင်းဝယ်တာနဲ့အမဲလိုက်မှုဆိုးတွေအဖြစ်အသက်မွေးဝမ်းကြောင်းပြုနေရတဲ့အခြေအနေဖြစ်တယ်လို့လည်းပူတော်ဒေတာခံနောက်တူကပြောပါတယ်သူတို့ကဒီတောင်ကိုပဲမိခူအားထားတယ်မိုးတွင်းကလည်းရှိရင်စပားကိုဆိုက်တယ်စပားဆိုက်ပြီးရင်ခြံထွက်ကြီးနံနဲ့ဟိုကားကောင်ပြတဲ့ဟာရယ်ဒီငါးဖမ်းတဲ့ဟာရယ်ဒီဟာကိုအဓိကပူဇော်ပေးပြီးလုပ်တယ်အဲတချို့ကြတော့တိုးထဲမှာလင်းစည်းမိုးလို့အခန်းတောင်းမြေလို့ပိတ်ချီလို့ရှားချီလို့သူ့အချင်းကတီးရင်တီးတယ်လို့ပေါ့ပေါက်တယ်လို့ရှိပတိစင်းမြေတွေပါပြီးချောက်ရှာပြီးမှသူတို့အဲဒီကရလာတဲ့အကျိုးမြေတွေကိုအိမ်မှာလိုအပ်တဲ့တုတ်ပြားလို့အိမ်ပြင်းသားလို့ဒီလိုနဲ့တန်နေရလဲနေတာဒီပူတာကိုဒီသချင်းကြီးနဲ့မြောက်ဖျားပိုင်းရဲ့လက်ရှိနေတာတော့အဲ့လိုပဲဒီဒေတာကသူတွေဟာပုံမှန်အဖြစ်မေလကနေအော်တိုဘာလဆန်းအထိဆိုရင်တော့ဝင်ငွေအတွက်ပရစီနဲ့တစ်တော်ထွက်ပစ္စည်းတွေစုဆောင်ကြပြီးတောင်အမြင့်ပိုင်းမှာရေခဲစားကြပြီးတောရိုင်းတရိတ်ဆန်တွေဆင်းလာတဲ့နိုဝင်ဘာကနေတော့မုတ်ဆိုးတွေအများဆုံးအမဲလိုက်ကြတာဖြစ်တယ်လို့ဒေတာခန့်တွေကပြောပါတယ်ကရနီပီနယ်မှာမတ်လအတွင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုကြောင့်အရတား9ယောက်ထိခိုက်သေးဆုံးခဲ့ရပြီးဆေးရုံစေခံစာတင်ကျောင်းဆောင်တွေထိမှန်ပျက်စီးခဲ့ပါတယ်။ဒီလိုမျိုးအရဘတ်ပြမှတ်တွေကိုတိုက်ခိုက်ခဲ့တဲ့အပေါ်ဘလို့ဝေဖန်မှုတွေရှိနေတယ်ဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြအစုစည်းထားပါတယ်။ဒီလိုလောက်တာဟာလူသားချင်းစာနာမှုဥပဒေကိုချိုးဖောက်ရာရောက်တယ်လို့ဂရီနီလူခွေရေးဖွဲ့မှဒါရိုက်တာဥပညာကပြောပါတယ်။ဒီမှာကျွန်တော်တို့ကိုစစ်တောင်းနေတဲ့မြေကြီးဟာကျွန်တော်တို့ဒီလူထုပေါ်မှာလူထုစစ်မှတ်တွေကိုဒီလက်နဲ့ဒီနဲ့ဒီလက်နဲ့ဒီနဲ့ဒီလက်နဲ့ဖြစ်နေတယ်။မဖက်ခိုင်လို့မရဘူးဆိုတာကိုတော့ဒီချင်းနဲ့ပြောအောင်ပါနော်။ဒီချင်းကလူထုရဲ့အဓိပ္ပာယ်ပေါ်မှာကျွန်တော်တို့ဒီစစ်စာနာရေးရဲ့အသက်တွေပြရမှာဖြစ်တယ်။နောက်ကျောင်းတွေဆောက်ကျောင်းတွေအော်ဒါဗတာရဲ့အပေါင်းကြီးကိုနှစ်သိပ်ပြခံရတာကတော့မြောက်ကျတဲ့ဒါကနေအဖြစ်သားပြတာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီစစ်ကောင်စီကတော့ဟိုအခုလိုမျိုးတက်ခတ်ခြင်းဟာကျွန်တော်တို့ဒါကတော့ဒီစစ်ရာဇဝမှုကိုလည်းတို့ချွနေရဖြစ်နေတယ်လို့ဟာကျွန်တော်တို့စစ်တော်ကြီးစစ်ခန့်ကြီးကိုတက်ခတ်ခြင်းဟာဒါကျွန်တော်ပေါ့တွားတော့ပြီလေဆိုတော့ကျွန်တော်တို့ချွနေမင်းခေတ်လောကိုလည်းတွားတော့ဖြစ်ပေါ့ရရောက်ပြီပေါ့နော်ဆေးရုံဆေးခန်းဝန်ဆောင်မှုပေးတဲ့နေရာတွေမှာလူထုတွေကိုကျန်းမာရေးစောင့်ရှောက်မှုပေးလို့မရအောင်ပြုလုပ်တာဟာကျန်းမာရေးဆိုင်ရာအခြေခံအခွင့်အရေးတွေကိုဆုံးရှုံးအောင်လုပ်တာဖြစ်ပြီးအရသာလောက်ကင်စားတောင်းနေတဲ့နေရာတွေကိုလေချောင်းပစ်ခတ်တာဟာလည်းအခြေခံစားဝတ်နေရေးကိုဖျက်ဆီးတာလူတွေရဲ့ရှင်သန်မှုကိုထိခိုက်စေတာကြောင့်ဆိုးဝါးတဲ့လူခွေရေးကိုချိုးဖောက်တာဖြစ်တယ်လို့ဆိုပါတယ်မတ်လအတွင်းလေချောင်းတိုက်ခိုက်မှုကြောင့်ဂရီနီဘီမှာအရသာ5ဦးသေဆုံးခဲ့ပြီး10ဦးနဲ့ထဲထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဘောလခဲမြို့နယ်ဝဘလကျေးရွာအနီးမှာပြီးခဲ့တဲ့မတ်လတတိယပတ်ကလေချောင်းတိုက်ခိုက်ခံရမှုကြောင့်တိလုပ်ငန်းလုပ်ကင်နေကြတဲ့အရသာအမျိုးသား3ဦးထိမှန်သေဆုံးခဲ့ရပါတယ်။ဒါရီမကအနီးတစ်ဝိုက်ကအရသာ10ဦးဟာလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီကလေချောင်းတိုက်ခိုက်မှုပြုလုပ်တဲ့နေရာတွေဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအရသာရှိရာနေရာတွေဖြစ်တယ်လို့
ဆက်ဆောင်ပြည်သူတွေအများစုနေထိုင်ကြတာဖြစ်ပါတယ်။စစ်ကောင်စီကနေအခုလိုလေကြောင်းတိုက်ခိုက်တာဟာပြည်သူတွေကိုရန်သူတပွဲတတ်မှတ်ပြီးတိုက်ခိုက်နေတာဖြစ်တယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF သတင်းနဲ့ပြန်ကြားရေးတာဝန်ခံတဦးကဆိုပါတယ်။စစ်ကောင်စီကတော့ဒီပြည်သူတွေကိုရန်သူတို့တတ်မှတ်ပြီးတော့တိုက်ခိုက်တာပဲဖြစ်တယ်ပေါ့နော်။ပြည်သူလူထုကစစ်ကောင်စီရဲ့အနာသိမှုလက်ခံစစ်ကောင်စီရဲ့အုပ်ချုပ်ရေးကိုလက်ခံစစ်ကောင်စီရဲ့လက်ရှိပေါ့နော်ပြည်သူတွေကိုဖိနှိပ်တတ်ဖြတ်တာကိုလက်ခံတဲ့အတွက်ဒါတော်လိုင်းရင်အားစုတွေကိုဟိုထောက်ခံအားပေးတော့ပေါ့နော်အဲ့ဒါတွေကြောင့်လည်းဒါစစ်ကောင်စီကသူတို့ဖက်မပါတဲ့လူတွေသူတို့ကိုမထောက်ခံတဲ့လူတွေပြည်သူတွေကိုပေါ့နော်ကြံသူတို့ပဲသတ်မှတ်ပြီးတော့ဒါပြမထားပြီးလေကြောင်းနဲ့တိုက်ခိုက်တယ်လက်နဲ့ကြည့်ရင်တိုက်ခိုက်တယ်လို့ပဲပြောချင်ပါတယ်မတ်လတွေးဂရီနီပြည်မှာနေရအနှံ့ပြားနဲ့ရှမ်းပြည်တောင်ပိုင်းမှာစစ်တောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဂရီနီဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲပေါင်း102ကြိမ်ဖြစ်ပွားခဲ့ပြီးလေကြောင်းတိုက်ခိုက်မှု66ကြိမ်အသုံးပြုခဲ့တယ်လို့ KNDF ကဧပြီလ3ရက်နေ့မှာထုတ်ပြန်ထားပါတယ်လူထုရှိရာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေကိုလေရင်မပြန်တားရစုံ safe zone တတ်မှတ်ပေးဖို့အတွက်နိုင်ငံတကာကိုတောင်းဆိုထားတာလည်းရှိနေပြီးလေရင်သုံးစီတွေကိုစစ်ကောင်စီကိုမြောင်းချဖို့တိုက်တိုးတာတွေလည်းရှိတယ်လို့လူခွေရေးဖွဲ့ဒရိုက်တာဥပညာကပြောပါတယ်။ကရင်ပြည်နယ်အတွင်းမှာခီးသွွာလာနေတဲ့တိုင်းသားလက်နက်ကန်အဖွဲ့တွေကိုပြည်နယ်စစ်ကောင်စီဘက်ကသက်ဆိုင်ရာဆက်ဆံရေးရုံးကနေတဆင့်ပြန်လည်ကြက်မှတ်လာပြီးအသည့်ပေးစာတွေပေးပို့တာတွေရှိနေပါတယ်အသေးစိတ်ကိုတော့ကရင်သတင်းဌာန KIC ကနန်းဝေဖြိုးစာကသတင်းပေးပို့ထားပါတယ်ကရင်ပြည်နယ်စစ်ကောင်စီလှုပ်ချုပ်ရေးနယ်နဲ့စာရေးရကွန်ကြီးဘူမူကြီးမျိုးမင်းအောင်ကပြည်ခနဲ့မလ28ရက်နေ့ရက်စွဲနဲ့ဖအံမြို့မှာရှိတဲ့NCA လက်မရေးထိုးထားတဲ့တိုင်းဒါလဲနဲ့ကန်ဆက်ဆံရုံများဖြစ်တဲ့ KNU, DKBA, KNU, KNLA, PC ရုပ်တွေကိုအသိပေးစာပေးပို့တာလည်းဖြစ်ပါတယ်။အဲ့ဒီအသိပေးစာထဲမှာကရင်ပြည်နယ်အတွင်းထဲမှာတနေရာနဲ့တနေရာကိုသွားလာတဲ့အခါလက်နက်တွေပါရင်သက်ဆိုင်ရာအကြီးအကဲနဲ့ဆက်ဆံရုံကိုတရင်ပို့ခိုင်းတာဖြစ်တယ်လို့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ဖအံဆက်ဆံရုံတောင်ခံဘုံမှုစုမကပြောပါတယ်ကင်ဂျင်နီရဲ့မှာဒီမှာဟိုဥစ္စာတွေလုံလုံရေးရလေ။တပ်ဖွဲ့ပြီးသွားတယ်ဆိုတာရိုးရိုးဟိုဥစ္စာတွေအရလေလောက်ပြဿနာမရှိဘူး။သူတို့ကဟိုလက်နဲ့ပြင်ပါတွေနဲ့ဥစ္စာတွေဆင်းလာတဲ့ခါကျတော့အဲ့လေလေးမှားနေမှာကြောက်တယ်။အဲ့လိုအဲ့လိုကားတွေနောက်တော့ကားတွေပေါ့။ကားတွေကြတော့လက်နဲ့မပါလေပြီးသွားလာလို့ရှိရင်အဲ့ကားတွေအခန်းတော့ကားတွေကခန်းတော့သတင်းလေးပို့တာဒီကလေးကဒီကြက်ဘက်လေးနဲ့ဒီဒီဒီဘက်လေးနဲ့ရှိတယ် PC ဘက်လေးနဲ့ရှိတယ်လေအဲ့လိုမျိုးတွေနဲ့လာပြီးတော့အငိုက်ဝင်ပြစ်တဲ့ကကြတော့ဒီတော့အဲ့လိုမျိုးတွေကိုနည်းနည်းလေးဟိုလေးပဋိဌာတာပေါ့အဲ့လိုအဲ့လိုကြောင့်စီစနစ်ကြအောင်ဘို့တကယ်လို့သတင်းမပို့ထားဘူးဆိုရင်တော့အဲ့လိုဘာမှဟိုလင်းဘောမသိဘူးပေါ့အဲ့လိုပြစ်ကြရှိပြစ်မယ်အဲ့လိုရခိုင်တို့ကလည်းတမျိုးနဲ့တမျိုးဖြတ်တန်းသွားလာရင်ဆက်ဆံရုပ်ကိုတရင်ပေးပို့ခိုင်းတာရှိပေမဲ့လည်းအခုကပုံမတင်ကြလိုက်တာဖြစ်တယ်လို့ဘူမူဆူမုကဖြစ်ဆက်ပြောပါတယ်။ဒါအပြင်ခရီးမထွက်ခင်သက်ဆိုင်ရာဆက်ဆံရုပ်ကိုကြိုတင်တရင်ပို့ခိုင်းပြီးသွားမယ့်နေရာကိုရရှိသွားချိန်မှာလည်းရရှိကြောင်းကိုတိကျစွာတရင်ပို့ဖို့အတွက်မိမိရဲ့တပ်ဖွဲ့ဝင်အားလုံးသိရှိသွားအောင်ချက်ပြရှင်းလင်းဖို့ကိုလည်းစစ်ကောင်စီရဲ့အသိပေးစာထဲမှာဖော်ပြထားပါတယ်။အဲ့ဒီအသိပေးစာကိုစစ်ကောင်စီဘက်ကဆက်ဆံရုပ်ကိုတရားဝင်စာမပေးပို့ခင်မှာဆက်ဆံရုပ်တောင်ရှိသူတွေနဲ့တွေ့ဆုံပြီးဆွေးနွေးထားတာရှိနေကြောင်းလည်း KNU KNLA PC အဖွဲ့ရဲ့ပြောခွင့်ရဖို့မူကြီးစောကျော်ညွန့်ကပြောပါတယ်။အခုဖြစ်နေတာနည်းနည်းလေးဟိုအခက်အခဲတွေစိတ်ကမှုတွေများလာတဲ့အခါကျတော့ဟိုဥစ္စာပေါ့လေတရားမင်းတရားဟိုပြဿနာမဖြစ်အောင်ဟိုဥစ္စာထင်မှားမိမှလည်းဖြစ်အောင်သူတို့ကကွယ်လို့လည်းရအောင်ယခုကာလမှာလည်းကရင်ပြည်နယ်ထဲကမြောက်တီမြို့ကော့ကရဲမြို့ကျန်အစိုက်ကြီးမြို့နဲ့ကျောက်တိုးမြို့တွေထဲမှာတော်လှန်ရေးပူပေါင်းတပ်ဖွဲ့ဘက်ကမြို့တွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဝင်ရောက်တိုက်ခိုက်မှုများလာတဲ့နောက်ပိုင်းမှာစစ်ကောင်စီဘက်ကတိုင်းသားလည်းနဲ့ကင်သွားလာရေးနဲ့ပတ်သက်ပြီးယခုလိုကြမ်းမလှုပ်ဆောင်လာတာဖြစ်တယ်လို့လည်းဆက်ဆံရုပ်တောင်ရှိသူတွေဘက်ကဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။